Okay ကျွန်တော်တို့သင်ခန်းစာအသစ်ဆက်သွားလိုက်အောင်ဒီခါကျွန်တော်တို့ variable တန်ဖိုးတွေသတ်မှတ်တာကိုကျွန်တော်တို့လေ့လာကြမယ်ဟုတ်ပြီကျွန်တော်တို့002ထိပြီးသွားဆို003 variable နော်1လို့ပေးလိုက် variable 1ဆိုတော့ဒါ program တွေအများကြီးရေးရမှာမဟုတ်လို့နော်ထပ်နိုင်တယ်ပေါ့နော် .py နဲ့ဆုံးသတ်မယ်ဟုတ်ပြီ variable ဆိုတာကျွန်တော်တို့တန်ဖိုးသတ်မှတ်လိုက်တာဥပမာ a equal to 1ဆိုရင်ကျွန်တော်အရှိမပြောခဲ့သလိုပဲဟို programming logic မှာပြောခဲ့သလိုပဲ a တန်ဖိုးထဲမှာ1ရှိရဆိုတဲ့သဘောဟုတ်ပြီနော် b equal to 2 b တန်ဖိုးထဲမှာ2ရှိရဆိုတဲ့သဘောဟုတ်ပြီအဲ့စာကြောင်းတွေကိုဖော်ပြမယ် print ဟုတ်ပြီနော် print အနားခေါက်လိုက် print a နော် a ဆိုတော့ကျွန်တော်တို့ print စာကြောင်းမှာကျွန်တော်ဘာထွက်လာမယ်တစ်ဆိုတဲ့စလုံးလေးထွက်လာမှာပေါ့နော်ဟုတ်ပြီ run ကြည့်မယ် run as python run ဟုတ်ပြီတစ်ထွက်လာဒါမှမဟုတ်ကျွန်တော် b တန်ဖိုးထဲမှာinteger တန်ဖိုးမဟုတ်ဘဲနဲ့စာသားလေးထည့်ကြည့်အောင်ဂျွန်းเนาะအဲ့တော့ကျွန်တော်တို့ print ထုတ်ကြည့်အောင် print ဟုတ်ပြီเนาะ print b ပေါ့ b ဆိုရင်ကျွန်တော်တို့ဘာထွက်လာမယ်ဂျွန်းဆိုတဲ့စလုံးလေးထွက်လာလိမ့်မယ်ဟုတ်ပြီเนาะဒါနားလည်မယ်เนาะဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့နောက်ထပ်file လေးထပ်ရေးကြည့်အောင်เนาะနောက်ထပ်ထပ်ရေးကြည့်အောင်အဲ့ variable နဲ့ပတ်သက်ပြီးတော့ file ဒီခေါက်004.variables2.py ဟုတ်ပြီကျွန်တော် မိတ်ဆွေတို့အတွက် course outline လေးပြန်ကြည့်လိုက်မယ် variable 2မှာကျွန်တော်ဗာရေးထားလိုက်ဟုတ်ပြီကျွန်တော်တန်ဖိုးတွေသတ်မှတ်ထားတယ်ဟုတ်ပြီဒီ program လေးကိုကြည့်ချင်းရောက်ရင်ကျွန်တော်run အောင်ရင်ပြမယ်เนาะကျွန်တော် run တဲ့အပိုင်းလေးကိုကျွန်တော်အရင်လုပ်ပြမယ် run as python run ဒီမှာဆိုရင်ဘာစာကြောင်းတွေထွက်လာမလဲဆိုတော့ orange banana apple ဆိုတဲ့စာကြောင်းတွေထွက်ရမယ် spider ဆိုတဲ့စာကြောင်းတွေထွက်ရမယ်ဟုတ်ပြီကျွန်တော်တို့ရေးကြည့်ရအောင်ဟုတ်ပြီကျွန်တော်တို့ variable 2ထဲမှာကျွန်တော်ရေးမယ်ပေါ့နော်ဟုတ်ပြီ variable 2ထဲမှာကျွန်တော်ရေးမယ်ဆိုရင်ဒီလိုမျိုးလဲပေးလို့ရတယ် a equal to b equal to c equal to ဆိုပြီးပေးလိုက်မယ်အဲ့တော့အဲ့ဒါမှာ hello လို့ထည့်လိုက်မယ်เนาะ hello ထည့်ပြီးတော့ကျွန်တော် print အဲ့ထဲမှာကျွန်တော် a ကိုပဲပေါ်ကြလိုက်မယ်เนาะအဲ့တော့ဘာစာလုံးထွက်လာမလဲကျွန်တော်ကြည့်ကြည့်အောင် python run hello ဒီတဲ့ a တန်ဖိုးထဲမှာလည်း b ရှိရယ် b တန်ဖိုးထဲမှာလည်း c ရှိရယ် c တန်ဖိုးထဲမှာလည်း a ရှိရယ်အဲ့တော့ကျွန်တော်ကြိုက်တာခေါ်လို့ရပါပြီเนาะဒီထဲမှာ hello ဆိုတဲ့စကားလုံးကိုကျွန်တော်ကြိုက်တဲ့ variable ခေါ်ပြီးတော့ထုတ်လို့ရပါပြီအဲ့တော့ b ဆိုတော့ဘာထွက်လာမလဲစမ်းကြည့်အောင် run as အဲ့ဆိုရင် hello ဆိုတဲ့စကားလုံးပဲထွက်လာလိမ့်မယ်เนาะ okay ကျွန်တော်ဆက်လေးလာကြည့်အောင်ဟုတ်ပြီနောက်တစ်မျိုးကြတော့စာကြောင်းတစ်ကြောင်းထဲမှာပဲเนาะစာကြောင်းတစ်ကြောင်းထဲမှာပဲကျွန်တော်တို့စာရေးအများကြီးလို့ရဟုတ်ပြီဒါကိုနားလည်မယ်ထင်တယ်အဲ့တော့ကျွန်တော်ရေးကြည့်အောင်ဒီခါ x, y, z equal to ဆိုပြီးတော့ကျွန်တော်တို့ဒီလိုရေးမယ် orange orange ကုတ်ပေးရမယ်เนาะသူ့လိုလုပ်ပြီး banana kiwi ဟုတ်ပြီဒါကဘာကိုပြောချင်တာလဲဆိုရင် x တန်ဖိုးက orange y တန်ဖိုးက banana z တန်ဖိုးက kiwi ဆိုတဲ့သဘောလေးပဲဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ print ထုတ်ကြည့်အောင် print ဒီကြားထဲမှာကျွန်တော်တို့တစ်ချောင်းကြော်လိုက်မယ်เนาะဒီမျိုးစာရေးဆက်သွားမှာဆိုเนาะ print အဲ့တော့ကျွန်တော်တို့ဘယ်စလုံးကိုဖော်ပြခြင်းလဲ y ကိုဖော်ပြမယ်အဲ့တော့ကျွန်တော်ဘာထွက်လာမလဲ banana ပေါ့ဟုတ်တယ်မလားအောက်ပုတ်က banana ထွက်လာမယ်အဲ့တော့ print banana ဒီလိုမျိုး output ထုတ်လို့ရလားကျွန်တော်စမ်းကြည့်အောင် x, y, z ဆိုပြီးကျွန်တော်လုပ်ကြည့်မယ်ဟုတ်ပြီเนาะဒီလိုရေးတဲ့ပုံစံမှန်လားကျွန်တော်ကြည့်ကြည့်အောင်မှန်တယ်တို့လားဒီလိုမျိုး output ကိုတပြိုင်နက်တည်းထုတ်လို့ရတယ်အဲ့လိုမျိုးပေါ့เนาะဒါဆိုစာကြောင်းကစာရေးရမြန်တာပေါ့เนาะဒါဆိုတစ်ဆက်ထဲလေးဖြစ်သွားတယ်တစ်ဆက်ထဲမဖြစ်ချင်စေဘူးဆိုရင်ဒီလိုပေါ့တစ်ကြောင်းစီကြော်လိုက်ဟုတ်တယ်မလားအဲ့ဆိုရင်ဘာထွက်လာမလဲအဲ့တော့ orange နဲ့ banana ဆိုပြီးတော့ထွက်လာမယ်ဟုတ်ပြီเนาะအဲ့ဆိုရင်ကျွန်တော်တို့နောက်ဗီဒီယိုမှာဆက်တွေ့ကြပါမယ်ဒီ variable ပဲဆက်ရှင်းပါအောင်မယ်